လာရှိုးမြို့နယ်မှာတအားလန်တင်ဂေတာနဲ့ပြုတ်လုထားတဲ့ရွာဝင်ဆိုင်းဘုတ်တွေကိုမြန်မာစစ်တပ်ကလိုက်လံဖျက်ဆီးခဲ့ပါတယ်။တအားပြည်နယ်တပ်မ6စစ်ဒေသလာရှိုးမြို့နယ်မှာတအားလန်တော်တင်ဂေတာနဲ့တအားစာပေများဖြင့်ပြုတ်လုထားသောခြေရဝင်ဆိုင်းဘုတ်5ခုကိုမြန်မာစစ်တပ်ကဂျွန်လ9ရက်နေ့နက်နက်10နိုင်ခွဲအချိန်မှာဘူဒိုဇာတွေနဲ့လိုက်လံဖျက်ဆီးခဲ့တယ်လို့သိရပါတယ်။ရွာဝင်ဆိုင်းဘုတ်ဖျက်ဆီးခံရတဲ့ခြေရတွေဟာလာရှိုးမြို့နယ်တအားခြေရတွေဖြစ်ကြတဲ့တောင်တလောင်ခြေရ၊နောင်ယုံခြေရရာတိကြီးရာတောင်တောင်ကြီးရာနဲ့ကောင်းခကြီးရာတို့ဖြစ်တယ်လို့သိရပါတယ်။ယခုလိုလိုက်လံဖြည့်ဆည်းရတဲ့အကြောင်းရင်းကတော့၎င်းတို့ရဲ့ခွင့်ပြုချက်မရဘဲကြီးရာဝင်ဆိုင်ပုံမှာတအားမိခင်စာပေအသုံးပြုခြင်းနဲ့တအားမျိုးသားအလံတော်ဖြစ်တဲ့စိမ့်ဖြူစိမ့်အလံကိုအသုံးပြုပြုလုပ်ထားခြင်းကြောင့်ဖြစ်တယ်လို့သိရပါတယ်။၎င်းတို့ရဲ့ခွင့်ပြုမိတ်မရရှိဘဲထက်မှန်ဆောက်လုပ်မှုမပြုတော့ရင်ခံဝန်ကတိပြုစေပြီးထက်မှန်ဆောက်လုပ်ပါကထိရောက်စွာအရေးယူမယ်လို့လဲချိန်ချောက်သွားခဲ့ပါတယ်။